၂၀၉၂ခုနှစ်မြန်မာနိုင်ငံတရားစီရင်ထုံးဆမင်နာနံပါတ်၆မတ်ထိခေါ်မကြီးကြီးထင်းနှင့်ပြည်အောင်စုမြန်မာနိုင်ငံတော်အီးစီရင်တော့အော်ဒီယိုပို့ကိုအထက်တန်းရှင်နေဦးအောင်ခိုင်ဦးအထက်တန်းရှင်ဒေါ်ပြပြဖြူတရားလွတ်တော်ရှင်ဦးထိန်လင်းဦးတို့မိသားစုကစီစဉ်ဆောင်ရွက်ပြီးဒေါ်ပြူတီအီကျော်မဖတ်ကြားခြင်းဖြစ်ပါသည်ပြည်မှုဆိုင်ရာအထူးအယူခံမှုတရားယုံကျို့ဒုတိယတရားသူကြီးချုပ်ဦးသိန်းစိုး တရားသူကြီးများဖြစ်ကြသောဒေါက်တာတင်အောင်အေးနှင့်ပူတင်အေးတို့ရှေ့တွင်မတ်ထိခေါ်မတ်ချီချီသေးနှင့်တီအောင်စုမြန်မာနိုင်ငံတော်အကြီးအကဲရေကံအားဆက်စည်စီခွင့်မရသောအခြေအနေတွင်မပြေမစုံရရှိထားသောတက်ကြန်ချက်ဖြင့်1993ခုနှစ်မွေးရစေဝါနှင့်စိတ်ကိုပြောင်းလဲစီသောစေဝါများဆိုင်ရာဥပဒေဘုတ်မှ16ကကြီမြင့်ဆောင်27အရာအပိတ်ကူညီသူအဖြစ်ယူဆသူအားအပြစ်ပေးရန်တင့်မသင့် ဆုံးဖြတ်ချက်ထွက်ပြင်းနေသောတရားကံခေမောင်းအောင်ဆိုသူနှင့်အယုခံတရားလိုတို့ပြမှုမကင်းသောပူပေါင်းဆောင်ရွက်မှုရှိခဲ့သည်ဟုကောက်ယူနိုင်သောသတိကံချက်လည်းမရှိပေ။ယခုကဲ့သို့အမှုမျိုးတွင်အယုခံတရားလိုအပေါ်အပြစ်ပေးမီဆိုပါကတန်တရားဖြင့်အပြစ်ပေးရာရောက်မည်။ထမှန်ဆုံးဖြတ်ချက်ဇာဇွေးမှုများကိုကျူးလွန်ပြီးတရားဥပဒေ၏ဉာဏ်တရားဆောင်ဝန်အတွင်မှဤမျိုးဆောင်ဖြင့် သူပြဋိဌာန်ကြသောတရားခဏ်းများနေဆည်းလင်းပြီးစုံစမ်းဆစ်ဆေးသောတာဝန်ရှိအရာရှိများကအထူးတတိပြု၍အဆိုပါတရားခဏ်းများကိုအမိအရာရှားဖွဲ့ပန်းစီပေါ်ထုတ်ကြရန်အထူးလိုအပ်သည်တရားဥပဒေနှင့်အညီအမှန်မီလှမ်းလမ်းမမီနိုင်လောက်အောင်ကျွမ်းကျင်စွာတိန်းဆောင်နေသူများကိုလည်းအစင်စောင့်ကြည့်ရှု၍တရားဥပဒေရန်တရားအတွင်သို့ပြောင်းလဲပို့ဆောင်ရန်ဖြစ်သည်ယခုအမှုတွင် အမှုတွဲရှိတပ်သေးခံချက်များအားမန္တလေးပြည်ဖြူအောင်ကကိတ်တို့တစ်ချိန်မကနှစ်ချိန်မကသုံးချိန်တိုင်ပျက်စီးလာရအနံ့ဘူးသူခင်မအောင်ဆိုသူဤပုံသဏ္ဍန်၎င်းသုံးဆွဲသည့်လက်ကင်တယ်လီဖုန်းအမတ်စီးနေလာသည့်မော်တော်ယဉ်အမျိုးအစားတို့ကိုစုံစမ်းဖော်ထုတ်ရရှိပါလျက်ခင်မအောင်အားဖန်တီးပြီးတရားရုံးရှိမတင်ပို့နိုင်ခြင်းအတွက်အမှုမှာမပြည့်မစုံဖြစ်ရသည့် ချင်းတို့အကြီးအကဲတရားခဏ်ဖြစ်သူခေမောင်အောင်အားစစ်စေးစီရင်ဝင်ခွင့်မရှိသောအချိန်ဤတွင်ပြစ်စီပေးပို့မိသူဖြစ်သည်ဟုဆဆက်ကောက်ယူချမ့်ဖြင့်မပြည့်မစုံရရှိထားသောလက်ရှိတည်တည်ခန့်ချက်များဖြင့်လေအယုခဏ်တရလိုမတ်သေးခေါ်မကြည်ကြည်သေးအားအပြစ်ပေးရမသိတော်ပြီအယုခဏ်တရလိုတို့အတွက်ဦးစမတရားယုံကျုပ်ရှိနေအယုခဏ်တရားခဏ်တို့အတွက်တောဂျင်ဆန်း ငြးချေမှုရှိနေကြုံယုံမန္တလေးခရိုင်တရားရုံးပြည်မှုဆိုင်ရာအမှုကြီးအမှတ်195/2005တွင်တရားခံမထေခေါ်မကြီးကြီးထေအား893ကုနေမူရီစေဝါနေစိတ်ကိုပြောင်းလဲစေသောစေဝါများဆိုင်ရာဥပဒေဘုတ်မှ6ကကြီမြင်းဆောင်27အိယာအလုံးနှစ်ထောင်တန်10နှစ်ကြာခံစေရန်အမိန့်ချမှတ်ခဲ့သည်။ရှင်းကေတိုချမှတ်သည့်အမိန့်ကိုတရားခမှတ်ထေခေါ် မကြီးကြီးသေးကမချေနဲ့သဖြင့်မန္တလေးတိုင်းတရားရုံသို့ပြည့်မှုဆိုင်ရာအယူခံမှုအမံ၂၄မြေဆောင်၂၀၀၆ဖြင့်အယူခံဝင်ရောက်ရာတွင်အမှုပလက်ခံခဲ့ရသည်တရားရုံချုပ်မန္တလေးရုံးထိုင်သို့ပြည့်မှုဆိုင်ရာပြင်ဆင်မှုအမံ343ခကွေးမြေဆောင်၂၀၀၆ကိုတင်သွင်းရာတွင်လည်းအောင်မြင်မှုမရပေထို့အတွက်တရားခမှတ်ထိခေါ်မကြီးကြီးသေးကအထူးအယူခံဝင်ခွင့်ရရန် တရာ no းယုံကျုံမန္တလေးယုံထိုင်တို့ပြမှုဆိုင်ရာထွေထွေလျှောက်လွာအထူးကိုဆက်လက်တင်သွင်းလာရာအောက်ဖော်ပြပါပြဒနာအားအထူးအယူခံခုံရုံးဖြင့်ဆုံးဖြတ်ရန်ခွင့်ပြုကြခြင်းဖြစ်သည်ဦးခင်မအောင်ဆိုသူသည်ဘိန်64.83ကီလိုဂရမ်ပါရှိသောကြံတကာတစ်တာအလုံး၂၀ကိုမန္တလေးမြို့ပြည်ပြောင်းကားဂိတ်နိုင်အနံမှုတွင်ဖားကံမြို့နယ်စိုင်းတောင်နေ တေရကမထေရ်ကိုမာကြည်ကြည်ထေကအဘိက္ခုဏီတဖြင့်1993ခုနှစ်မူရစေဝါနေစိတ်ကိုပြောင်းလဲစေသောစေဝါမြတ်ဆိုင်ရာဥပဒေပုံမှာ29ရက်ကျင်းလွန်27အရာကျူးလွန်သောတရားယုတ်ချုပ်မန္တလေးမြို့ထိုင်ကဆုံးဖြတ်ပြီးတေရကမထေရ်ကိုမာကြည်ကြည်ထေအားပြမှုထင်ရှားစီရင်ခြင်းအပေါ်အတီးပြုတ်သည့်အမိန်ဒီဥပဒေအရမှန်ကန်မှုရှိမရှိအမှုမှာမန္တလေးမြို့အောင်နှမ်းရိပ်သာ အနောက်ရကွက်ရှိပြေပြိုးအောင်ကားကိတ်တို့7300လား2005ရေနီ16နာရီ30မိနစ်အချိန်တွင်ကချင်းပြည်နယ်စိုက်တောင်ရှိမထေးခေါ်မတ်ကြီးကြီးထေထုံးဆိုင်တို့လက်မှုထားသည့်ចန္တကာတတ္တာအလုံး20ကိုကိုခေမအောင်ဆိုတို့ကလာရောက်အနှံခဲ့သည်ထိုចန္တကာတတ္တာများအနှံတစ်လုံးမှစိမ့်ရွှေရွှေအနံ့များထွက်နေ၍ဂိမ်းမူဦးမိုးတေအောင်ကအမတ်6ရေစကန့်တို့သတင်းပို့သည် ကျဲတက်ဖွဲ့ဝင်များကတိတားများအနန္တူကိုစောင့်ဆိုင်ကြည့်ရှုရာ25ရက်9လ2005ရနေ့သည့်လရောက်မင်းမြန်သူမရှိတဲ့ဖြင့်ဖွင့်ပေါက်စစ်ဆေးတော့အခကဗိန်းစိဟူယူဆရတော့အထုပ်40 64.83ကီလိုဂရမ်တင်းစီရမိတဲ့ဖြင့်ခင်မောင်းအုံးနှင့်မတ်သေးခေါ်မချစ်ချီသေးရောအားအေးယူပေးရန်ရဲအုပ်အုံးဟံဦးအားမန္တလေးမြို့အမှတ်6ရဲစခန်း၌ တိုင်းကြားတော်မှုဖြစ်သည်ခင်မအောင်မှာတရခန့်ပြေးဖြစ်သည်အယူခန့်တရလိုမထီးခေါ်မကြီကြီသေးဤရှိနေကရှားလဲရတွင်ចន្តកាတਿੱតាတလုံးလည်ရင်ဘိန်းစိမ်းနှစ်ထုပ်ကြားဖြင့်ចន្តកាတਿੱតាအလုံး20အတွင်းမှာဘိန်းစိမ်းအထုပ်40အလေးချိန်64.83ကီလိုဂရမ်ကိုမန္တလေးမြို့ပြည်ဖြိုးအောင်ကားဂိတ်မှာတွဲရှိသိသိရမိခြင်းဖြစ်ကြောင်းထို့ပစ္စည်းများကိုပြည်ဖြိုးအောင်ကားဂိတ်မှာတစ်စင်း မတိထုံဆိုင်ကြီးရတနာရွှေဆိုင်ရှိဆိုင်းတောင်တို့တင်ပို့ရန်ခေမအောင်ဆိုသူကလာရောက်အနှံ့ခြင်းဖြစ်တော်လဲခေမအောင်ဆိုသူကိုဖမ်းဆီးပေါ်ထုတ်မှုမရှိခဲ့ကြောင်းအသောဘာစန္တကာတေတာအလုံး၂၀ကိုပေးပို့ရမိလိတ်စာမှာအယုကန်တရေလိုထံသို့လက်မှူထားတည်ရွတ်ထုံဆိုင်မှမတိကိုဖမ်းဆီးခဲ့ခြင်းဖြစ်ကြောင်းအသောဘာကကိမအယုကန်တရေလိုထံရခင်က चंदका तिट्टा ငချိန်ပေးပို့ခဲ့ဘူးဒီဆိုတော့အချက်မှလည်းခိုင်မမှုမရှိကြ။ရခင်ကပေးပို့ခဲ့ရာတွင်ဗိင်းများပါဝင်ခဲ့သည်ဟုသောအထောက်အထားကိုလည်းတရားလိုဘက်မှတင်ပြနိုင်မှုမရှိခဲ့ကြ။ထို့သောចន្តកាတិតတာများပေးပို့စဉ်ကဂုံပစ္စည်းလက်ခံသူဒေသောင်ကပေးသူမှာအယူခံတရားလိုဖြစ်ပါသည်ဟုကာသမာတင်ဝင်းငိင်လောပြခွနိးကထွတ်စုံနိုင်မှုမရှိခဲ့ကြ။တတိကံဗိင်းများကို ကာကိဒိုတရားအနံခေသောခေမောင်းအုံးကိုအယုဂန်တရလကမိဒိုးဆက်တွေ့သည်ဟု၎င်းမိဒိုးအပိကူညီခဲ့သည်ဟု၎င်းတရလဘကတသက်တင်ပြနိုင်မှုမရှိခဲ့သီမှထီရှားကြောင့်ဤယမှုတွင်အ धिक အားကျသူခေမောင်းအုံးအားဖန်းဆီးနိုင်မှုဆစ်ဆေးနိုင်မှုမရှိသည့်ပြင်တသက်ခံချက်များကွင်းဆက်ပြတ်နေကြောင်းယခုအမှုတွင်ပြေပြိုးအောင်ကာကိဒိုဘိန်းစိမ့်များပါသည် သင်တကာတစ်တာအလုံး20ကိုခေမအောင်ဆိုသူကလာရောက်အနန္တိပြမှုတွင်အယုခန့်တရရလိုသည်ခေမအောင်ဆိုသူနှင့်ညီတိအခါကမြာပတ်သက်ဆက်ွယ်လောက်ကင်ကြောင်းအထောက်အထားမရှိ၍အယုခန့်တရရလိုသည်ခေမအောင်ကိုအဘိကူညီသည်ဟုကောက်ယူရမှဥပရေယားဖြစ်နိုင်ဖွယ်ရာမရှိကြောင်းထို့ကြောင့်ကိုခေမအောင်ဆိုသူသည်ဘင်း64.83ကီလိုဂရမ်ပါရှိသော ကျန်တကာတစ်တာအလုံး20ကိုမန္တလေးမြို့ပြည်ဖြူအောင်ကကိတ်၌အနန္တားမှုတွင်ဖားကက်မြို့နယ်စိုင်းတောင်နေတရားခမ်းမတ်တီအကောင်းမကြီးကြီးထေကာအပေးကူညီသဖြင့်1993ခုနှစ်မူရစီဝါနှင့်စိတ်ကိုပြောင်းလဲစေသောစေဝါများဆိုင်ရာဥပဒေဘုတ်မှ69ကကြင်းမြဆောင်27အရာကျူးလွန်ကြောင့်တရားရုံးချုပ်မန္တလေးရုံးတိုင်းကစုံးဖြတ်ပြီးတရားခမ်းမတ်တီအကောင်းမကြီးကြီးထေအား ရမှုတိရှားစီရင်ခြင်းအပေါ်အတီးပြူတီအမိန်တီဥပဒေရမံကန်မှုမရှိဟုဖေချားပိတ်တဲ့ချောင်းတို့ကိုရှောက်လေသည်နိုင်ငံတော်အတွက်လိုက်ပါဆောင်ရွက်သောရှင်းနေကြုံယွံ့ချိုင်းမှုကရှောက်လဲရာတွင်တပ်တည်ခံဘိန်းထုတ်များကိုတရလူပြတပ်တည်အမှတ်သုံးမိုးတင်အောင်ဤပြေဖြိုးအောင်ကကိတုခင်မအောင်ဆိုသူကလាយရောက်အနှံ့ခဲ့သီမှထိရှားချောင်းအစိုးပါပစ္စည်းများကိုမတ်တီထုံးဆိုင် သီရဏရွှေဆိုင်ရှိစိုင်းတောင်တို့ပေးပို့ရန်လက်မူထားကြ။ရခင်ကလည်းမထေးထံသို့ចံတကာတិតတာတစ်ကြိမ်၊မုတ်တិតတာတစ်ကြိမ်ပို့ပေးခဲ့ဘူးចောင်း။ဓာတုပေရာဝင်ဤပြန်ကြားစာတတ်ទីခံဆលင်အရာတတ်ទីခံပြည့်စုံများမှဘိန်ဖြစ်တီမှပေါ်လွင်ចောင်းကိုခင်မအောင်သည်မူရ සේ ဝါဖြစ်သောဘိန်စိင်းများကိုပြည့်ပြောင်းအောင်ក ாக்க េមံတិសិန်စိုင်းတောင်ရှိမထေးထံသို့ပေးပို့တည်ဆောင်ကြရတွင် အယုခံတရလိုနှင့်ပူပေါင်းဆောင်ရွက်ခဲ့ဒီမှာပေါ်လွင်ကြောင်းကိုခေမအောင်သည်အယုခံတရလိုထန်သောရခိုင်နှင့်ချင်းကလည်းမုတ်တတ္တာနှင့်စန္ဒကတ္တတာများပြပုတ်ခဲ့ဘူးကြောင်းမထေးထုံးဆိုင်ကလည်းလက်ခံခဲ့ကြောင်းမထေးထုံးဆိုင်မှာလည်းမထေးထုံးဆိုင်ဟုအထင်ကြီးရဆိုင်ဖို့ချိန်ထားပြီးကြည်ရဏာရေဆိုင်ရှိတွင်တည်ရှိဒီမှာပေါ်ပေါက်ကြောင်းကိုခေမအောင်နှင့်မထေးတို့ပူပေါင်းပြီး မူစ္စည်းဝါမြတ်တေရန်ပြုလုပ်တီဟုကောက်ယူရမည်ဖြစ်ကြောင်းဒုမာယွေမူလယုံမှာတရားယုံကျုံမန္တလေးယုံထိုင်သည့်တရားယုံအစဉ်အဆက်ကမထေရဘောမူစ္စည်းဝါနှင့်စိတ်ကိုပြောင်းလဲစေသောသေးဝ мян ဆိုင်ရာဥပဒေပုံမှာ၆၉ကာကြီးမြင့်ဆောင်၂၁အရာပြည့်မှုတင်ရှားစီရင်ပြီးပြစ်ဒဏ်များချမှတ်ထားခြင်းမှာဥပဒေအရမှန်ကန်မှုရှိကြောင်းအယုခံတရလိုဤအယုခံလျှောက်လွားကိုပါဠိတင်ကြောင်းလျှောက်လေသည် အမှုကောစီစစ်ကြည့်ရှုရာမန္တလေးမြို့ပြည်ဖြူအောက်ကားဂိတ်မှဦးမိုးထင်အောင်လိုပြတုံးဤမော်တော်ယာဉ်အသင်းသည်စိုင်းတောင်ဖားခန့်မြို့မှသို့ကုန်စည်ပို့ဆောင်ခြင်းလုပ်ငန်းကိုလုပ်ကိုင်ခြင်းဖြစ်သည်၎င်းတို့ကားဂိတ်သို့ရခင်ကမိုးတတားတုံးလုံးနှင့်ကျန်တကာတတား၁၂လုံးတို့ကို၂ချိန်အနံ့ခံခဲ့မှုတို့ကိုခင်မောင်အောင်သည်မတ်ထေထုံးဆိုင်ကြီးရတနာရွှေဆိုင်ရှိစိုင်းတောင်တို့ပို့ရင်ခင်မောင်အောင် မထေထုံဆိုင်ကြည်ရတနာရွှေဆိုင်ရှိဆိုင်းတောင်ဟု၄မူထားသည့်ចន្ទកាតិតាလုံး20ကို23ရက်ខွန်လ2005ឆ្នាំ16ខែ30នាទីအချိန်ခန့်တွင်ပြေပြိုးအောင်ကခဲ့သောလាយရောက်အနံခဲကြောင့်သတိကံချက်များယားတွေးရှိရသည်လက်ခံထားသည့်កုံតិតាများကိုဂေမူ ኡ မူတေယောင်ကជី ሹ စစ်စေးခေယားកုံតិតံတလုံးအတွဲမှာសិញွှေရှင်အណាយရသဖြင့်យាយកឧបေးကျော်နှင်း အမတ်၆ရေစကန်တိုတို့အကြောင်းကြခင်သည်ရေအုံအုံဟံဦးလိုပြတစ်သည်ရေတက်ဖွင့်ဝေ၂ရောင်အာတာဝင်ပြည့်ရံပြီအစိုးပါတိတားများကိုစောင့်ကြည့်စေခဲ့သည်၂ရက်ခန့်စောင့်ကြည့်သည်တိုင်းလာရောက်မင်းမြန်းတို့မရှိသဖြင့်တပ်စီများရှိတွင်တိတားများကိုဖွင့်ပောက်စစ်ဆေးခဲ့ရာတိတားများအတွင်းမှာဘိန်းစိမ်းဥယူစားရသောအထုပ်50 64တဲတမ8တုံးကီလိုဂရမ်ခန့်ကိုတွဲရှိခဲ့ရသည် အမှုအတွက်တရားဆွဲဆိုရာတွင်အတိကတရားခံခေမအောင်အားဖန်စီအေးယုံမှုမရှိခဲ့ပေ။၎င်းသည်တရားခံပြည့်အဖြစ်သာဖော်ပြခံထားရသူဖြစ်သည့်တရားခံဘိသိမ်းများနှင်းဆက်ရင်းခေမအောင်ပြည့်မှုကျူးလွန်ခြင်းအပေါ်မထေးခေါ်မချစ်ချီသေးကအာပေခြင်းတို့မဟုတ်ပူပေါင်းကျစီခြင်းပြုသည်ဟုတရားရုံးအစစ်အစင်ကသုံးသပ်ပြီးအယူခံတရားလိုမထေးခေါ်မချစ်ချီသေးရဘော်793ခုနှင့် မွေးသေးဝနှင့်စိတ်ကိုပြောင်းလဲစီသော සේ ဝများဆိုင်ရာဥပဒေပုံမှာဇကောကကြီးမြင့်ဆောင်၂၃အရာပြေမုန်လေးပြတ်များစီရင်ချမှတ်ထားကြောင်းတွေ့ရသည်တရကံမတ်တိကောမကြီးကြီးသေးကဖာခန့်မျိုးနှင့်ဆိုင်းတောင်တွင်ထုံးပိလန့်မြေများရောင်းချကြောင်းចន្ទកាရောင်းချခြင်းမရှိသဖြင့်ကိုခင်မောင်အောင်ဆိုသူအားမြင့်ထွေပူးခြင်းမရှိကြောင်းကိုခင်မောင်အောင်ကမရလိမျိုးရှိကားကိတ်တွင်အံ့နံသောចន្ទកាတិតတာများနှင့် မထေကမကြည်ကြည်သေးတော့ပတတ်မှုမရှိကြောင်းအပြည့်မရှိကြောင်းထိုးချေထွက်ဆိုသည်ကိုခင်မအောင်ဆိုသူအံ့နံသောမုတ်တ္တတာ၃လုံးနှင့်ចន្តកាတਿੱតា7နှလုံးတို့ကိုမန္တလေးမြို့အောင်နှိုင်းရိတ်တာအနောက်ရက်ကွာရှိပြေဖြိုးအောင်ကကိမလက်ခံပြီးလိပ်စာပါမထေထုံးဆိုင်ជីရဏရွှေဆိုင်ရှိစိုင်းတောင်သောနှាច់ချေပုတ်ခဲ့ဘူးကြောင်းတရလောဘကအထောက်အထားများတင်ပြသည်မထေထုံးဆိုင် စီရနာရွှေဆိုင်ရှိစိုင်းတောင်တို့ရောက်သောအခါအဆိုပါပစ္စည်းများကိုအမျိုးသမီးတအူးကလက်ခံရယူကြသောထွတ်ဆိုကြသည်ထိုကဲ့သို့ယခင်ကအယူခံတရဲ့လူတန်ပစ္စည်းများနှင့်ပို့ခဲ့သည်ဆိုသောမူလယုံတရဲ့လူ၏တည်တည်ခန့်ချက်များမှခိုင်လုံမှုမရှိကြသောအယူခံတရဲ့လူကငြင်းဆိုသည်မိတို့ဆိုစေကာမူယခင်အခါပို့ဆောင်ခဲ့သောပစ္စည်းများတွင်မင်းပါဝင်သည်ဆိုသောအချက် yesī mya go lakkan kyetu ma ayukhan tayalo mathe kho ma jiji thē pin phit di so do achet go tayalo pat ka ma tin pya nai kye be ko khin ma au mathe thong sai ji yadanar shui sai shi sai taung do po yan a chin phit chan daga tetta a lone nase a ko khin ma au so do ga be pye phyo au ga gai nai an nan chaung tway shi ya di pye phyo au ga gai nai asoba tetta mya go phwe phau sha phwe ya bain 74တက်မှ83ကီလိုဂရမ်ကိုတွှေ့ရှိသိသိရမိသည်အစိုးပါတတိကံပြစ္စည်းများမှာဘိင်းဖြစ်ကြောင်းဓာတုဗေဒဝင်ကတတိကံစာရင်းဖြင့်ထောက်ခံပြန်ကြားသည်။အမူးတစ်ခုလုံးတွင်ဘိင်းများပါသောတတတာပေပို့ရေပေါ့ချတွင်အယူကန်တရရလူဤအမည်နှင့်လက်စာရေးထိုးထားသောအချက်တစ်ခုသည်ထင်ထင်ရှားရှားရှိသည်အစိုးပါ7300000 2005ရွှေပါပေါ့ချနိုင်ဖော်ပြရာတွင် အယူခံတရားလိုမထေအမိတခုတာမကဘဲခင်မောင်းမထေထုံးဆိုင်ကြည်ရတနာရှေးစမြင်ဆောင်တဟုတာဖောပြထားသည့်ပြေဖို့ခံရမိလိမ့်စာတွင်တရားခံပြေခင်မောင်းကိုပါဖောပြထားခြင်းဖြစ်သည်မထေထုံးဆိုင်သည်ကာလမော်တွင်တရှိသည်ဖြင့်ပစ္စည်းပြေဖို့ရေလွယ်ခုရံအတွက်အစောပါလိမ့်စာကိုခင်မောင်းကအသုံးပြုခြင်းဖြစ်နိုင်ကြ အယုဂံတရေလိုရှိနေ၏တင်းပြချက်ကိုလည်းထဲသွင်းစဉ်းစားရမည်ဖြစ်သည်ထို့အပြင်အမှုတွင်တတိကံပစ္စည်းပေးဖို့ရန်တင်းသွင်းသောတိတ္တာများတွင်ခေမအုံး၏အမိများခြေသားဖော်ပြထားကြသောတွေးရှိရသည်ဘိင်းများကိုခေမအုံးကအယုဂံတရေလိုထန်သောပေးဖို့ခဲ့ခြင်းဖြစ်သည်ဟုတန်တရားကင်းကင်းဖြင့်ကြောက်ယူနိုင်သောတတိကံချက်မရှိပေအမှုတွင်အယုဂံတရေလိုမထီးခေါ်မကြီးကြီးသေးရဘော အပြစ nah si an e. si oh e ်ပေးနိုင်ရန်ကိုယ်ဆဲမပြတ်သောတတေခံချာရှိရန်လိုသည်အချင်းဖြစ်ပစ္စည်းများကိုလာရောက်အနှံခဲ့သူဖြစ်သည့်ဆိုသောတရားခံပြေးခေမောင်းနှင့်အယုခန်တရလူတို့ရခင်ကကုံပေါကုံယူချက်သွဲခဲ့ဘူးသည့်အချက်ယခုအချင်းဖြစ်ပစ္စည်းများကိုပြေးဖို့ရန်အယုခန်တရလူ၏လက်စာကိုတုံးဆွဲထားသည့်အချက်များဖြင့်အယုခန်တရလူအပေါ်တန်တရားကင်းကင်းဖြင့်အပြစ်ပေးရန်မလုံလောက်ပေ တရားကံပြေခေမအုံးဤပြုမှုဆောင်ရွက်ချက်များကိုအယုကတရေလောကတိရှိကြကြောင်းလက်ခံသဘောတူခွင့်ပြုကြကြောင်းခိုင်မာတိတေခံချက်ရှိမှအယုကတရေလုဘောအပြစ်ပေးသင့်သည်ထွတ်ပြေးနေသောတရားကံခေမအုံးဆိုသူနှင့်အယုကတရေလုတို့ပြုမှုမကင်းသောပူပေါင်းဆောင်ရွက်မှုကြီးခဲ့သည့်ဟူအောက်ယူနိုင်သောတတိေခံချက်လည်းမရှိပေယခုကဲ့သို့သောအမှုမျိုးတွင်အယုကတရေလုဘော အပြစ်ပေးမည်ဆိုပါကတန်တရားဖြင့်အပြစ်ပေးရာရောက်မည်။ဤမျိုးတွင်အ திக ားကြသည့်ခေမအောင်ဆိုသူအားဖမ်းဆီးမှုအရေးယူမှုမပြုနိုင်ခြင်းကြောင့်တွေးစီရသည်။တသိထွက်ချက်များအားခေမအောင်ဆိုသူမှာအသက်45နှစ်ကအယက်5ပြည့်ခွနလမခန့်ရှိမေးချွန်ပြီးစကားဝဲသူဖြစ်ကြောင်းအချင်းဖြစ်ပစ္စည်းများပေးပို့စဉ်ကဟိုက်လက်ကားကိုအသုံးပြုခဲ့ကြောင်းပစ္စည်းပေးပို့မှုကိုသိရှိရန် ဆက်သွယ်မိမြခဲ့သောတယ်လီဖုန်းမှာ396933329ဖြစ်ပြီး Twin Brother Company မှာတယ်လီဖုန်းဖြစ်ကြောင်းတယ်လီဖုန်းထုတ်ပေးသည့်လိပ်စာမှာတမြင်ဆောင်9မြင်းဆောင်33ချင်းပန်းလမ်းမြို့တစ်တဲချမ်းမြတာစီမြို့နယ်ဖြစ်ကြောင်းတယ်လီဖုန်းသုံးဆွဲခများကို82လမ်း31အမြောက်32လမ်းသာချီခက်လိုက်စတိုးမှာပေးဆောင်ကြောင်း တလီဖုန်းကိန်းဆောင်သူမှာတုံးခခွေမြင့်ဆောင်99633မဟုတ်တုံးခခွေမြင့်ဆောင်9969ကိုစီးနှင်းထွက်ခွာသွားကြောင်းများသိရှိရသည်ခင်မအောင်ဆိုသူ၏လူပုံစံ၎င်းကိန်းဆွဲခဲ့သောတလီဖုန်းနံပါတ်တက်တာများကိုလာရောက် पू ဆောင်သောမော်တော်ယာဉ်အမျိုးအစားများသိရှိပါလျက်ခင်မအောင်ကိုဖမ်းဆီးနိုင်မှုမရှိခဲ့ကြောင်းတွေးရှိရသည်တသက်ခံချက်များအရခင်မအောင်သည်အကြီးတာဝန်ရှိသူဖြစ်မည် ၎င်းကိုဟန်စီဓာတ်ပုံဆစ်ဆေးခြင်းမပြုပါကအမှုမှန်ပေါ်မည်မဟုတ်ပေ။ရဇဝင်းမှုများကိုကျူးလွန်ပြီးတရားဥပဒေ၏ရန်တရားဆက်ဝင်အတွင်းမှအင်းမျိုးစုံဖြင့်ထွပေးတိတ်ဆောင်ကြသောတင်းရခဏ်များနေဆက်လင်းပြီးစုံစမ်းဆစ်ဆေးသောတာဝန်ရှိအရာရှိများကအထူးတတိပြု၍အစိုးပါတင်းရခဏ်များကိုအမိအရရှာဖွေဖမ်းဆီးပေါ်ထုတ်ကြရန်အထူးလိုအပ်သည်။တရားဥပဒေနှင့်အညီ အမံပေလလမ်းမမီနိုင်တော့အောင်ကြွကျစ်စွာဒိဋ္ဌောင်နေသူများကိုလည်းအစင်ဆောင်ချက်ရှိရဧရာဥပရေရန်တရားဆဝန်းသူပြောင်းလဲပိုးဆောင်ရန်ဖြစ်သည်ရခူးအမှုတွင်အမှုတွဲရှိတက်တေကံချက်များအရမန္တလေးပြည်ပြို့အောင်ကာကိတု၃ချိန်မကနှချိန်မက၃ချိန်တိုင်းတိုင်းပျက်စီးလိုက်အောင်အနှံခံခဲ့ဘူးသူတို့ခင်မောင်းအောင်ဆိုသူဤပုံသဏ္ဍန်၎င်းသုံးဆွဲသည့်လက်ကင်တယ်လီဖုန်းအမံ ဆင်းရလာသည့်မော်တော်ယင်အမျိုးသားတို့ကိုစုံစမ်းဖို့တို့ရရှိပါလေခင်မောင်အုံးအားဖက်စီပြီးတရားရုံးရှေ့မတင်ပို့နိုင်ခြင်းအတွက်အမှုမှာမပြည့်မစုံပြရသည်ရင်းတို့အကြီးအကဲတရားခန်ဖြစ်သူခင်မောင်အုံးအားစစ်ဆေးစီရင်နိုင်クイမရှိသောအခြေအနေတွင်ပြစ်စီပေးဖို့မိသူဖြစ်သည့်ဟုဆက်ဆက်ကောက်ယူချက်ဖြင့်အပြည့်မစုံရရှိထားသောလက်ရှိတည်တိုင်ကံချက်များဖြင့်လေအယူခံတည်းရလို့မတီးခေါ်မကြည့်ကြည့်သေးအား အပြစ်ပေးရမတင်လျော်ပြီ။တို့ဖြစ်၍အယုကန်တရလိုမတိခေါ်မကြီကြီသေးဘော။193ခုနဲ့မူရဆေးဝါးနေစိတ်ကုန်ပြောင်းလဲစီသောဆေးဝါးများဆိုင်ရာဥပဒေဘုတ်မှ6ကာကြီးမြင်ဆောင်27အရာအပြစ်ပေးခဲ့ခြင်းမှာမှန်ကန်တီဟုမဆိုနိုင်ပြီ။ထို့ကြောင့်ကိုခင်မအောင်ဆိုသူသည်ဘိန်64.83ကီလိုဂရမ်ပါရှိသောစံတကာသစ်တားအလုံး20ကိုမန္တလေးမြို့ ပြေဖြောင်းကာကိနိုင်အနန္တမှုတွင်ဖာကတ်မြို့နေစိုင်းတောင်နေတရားခတ်မတ်တိခေါ်မတ်ကြည့်ကြီးသည်ကအဘေးကိုကြီးတစ်ဖြင့်1993ခုတွင်မူရ සේ ဝါနှင့်စိတ်ကိုပြောင်းလဲစီသော සේ ဝါမြဆိုင်ရာဥပဒေပုံမှ26ကကြီမြင်းဆောင်27အယကျူးလွန်ကြောင်းတရားယုံကြုံမန္တလေးယုံတိုင်းကဆုံးဖြတ်ပြီးတရားခတ်မတ်တိခေါ်မတ်ကြည့်ကြီးထေဟာပြေမှုထိရှားစည်ရင်ချင်းသည်ဥပဒေရမှန်ကန်မှုမရှိကြောင်းဖြေချသည် အယုခန်ကိုခွင့်ပြုသည်အယုခန်တရလမထေခေါ်မချစ်ချီသေးပေါ1993ခုနှစ်မွေးရစေဝါနှင့်စိတ်ကိုပြောင်းလဲစေသောစေဝါများဆိုင်ရာဥပဒေပုံးမှာဇက်ကိုကကြီးမြင့်ဆောင်27အရာပြေမှုပြဋ္ဌာန်းများစီရင်ဆောင်မှသည်တရားရုံအစစ်အင်အမိန့်များကိုပေဖြတ်ပြီးအယုခန်တရလမထေခေါ်မချစ်ချီသေးအောင်အမှုမှအပြည့်အပြတ်လွတ်ကြောင်းအမိန့်ချမှတ်သည်